အားရပဲလို့လို့ဒီတစ်ဖက်ပေါ်ရှိနေတဲ့ဘုကောင်းလို့ပါဆိုတော့ကျန်ပြီးတဲ့ကိုကျွန်တော်အဲ့ခေါင်းစဉ်ကိုအောက်မှာကျွန်တော်ကျန်ပြီးပြေးထားတယ်။ဒါတော့ဓမ္မကျွန်တော်ခေါင်းစဉ်ကိုဆိုတော့တရားမေတ္တာမှုပြီးခေါင်းလေးခေါ်လိုက်အောင်ကျန်မေတ္တာမှုရှိဘူး။ဆိုတော့ဒုတိယခေါင်းစဉ်ကတော့တရားမေတ္တာမှုဒီရဖို့ဆိုတော့ availability ပေါ့အစင်းသိရှိနေလို့မြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးအတွက်လှုပ်ဆောင်နေတဲ့တတိယအစုဘွဲ့ဖြစ်တဲ့ Asset to Justice Initiative A2JN ရဲ့စာတမ်းမှာတော့ပြည်သူနဲ့အစိုးရကြားမှာနားလည်မှုလွဲစေတဲ့ဥပဒေဆိုင်ရာအခက်အခဲတွေကိုဒေသခံစကားနဲ့မဖော်ပြနိုင်တဲ့ကိစ္စတွေအပြင်အစိုးရရဲ့သတင်းမှားဖော်ပြမှုတွေနဲ့တရားစီရင်ရေးမှာလိုအပ်နေတဲ့အပိုင်းတွေကိုအသေးစိတ်ဖော်ပြထားပါတယ်။လက်ရှိအစိုးရအနေနဲ့တရားဥပဒေစိုးမိုးရေးနဲ့ပတ်သက်လာရင်ပြည်သူတွေအတွက်လက်လန်းမီနိုင်မှုအပြင်ငြိမ်းချမ်းရေးကိုဥတည်တဲ့ကိစ္စဖြစ်လို့အဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်စေချင်တဲ့အကြောင်းဥညင်ကြီးအောင်ကဆိုပါတယ်2015တော့အပြည်သူရွေးကောက်ပြင်ပခဲ့တကယ်အစိုးရအပြည်သူအစိုးရဆက်ဆက်ဖြစ်တဲ့အတွက်ဒီတရားဥပဒေစိုးမိုးရေးတို့တရားမျှတမှုလက်လန်းမီနိုင်ရေးတို့ဆိုတာတို့တကယ်ပြည်သူအတွက်လုံခြုံမှုတစ်ခုကြီးချမ်းမှုတစ်ခုဒါလည်းမကောက်ဒီငြိမ်းချမ်းရေးကိုလည်းဥတည်တဲ့ဟာတစ်ခုဖြစ်တဲ့အတွက်တို့လိုလိုလားလားနဲ့ပူးပေါင်းဆောင်ရွက်ဖို့တွေဖြစ်နိုင်မှာလေလို့ကျွန်တော်မျှော်လင့်တယ်ဒါမှမဟုတ်ကျွန်တော်တို့ခြေလုပ်ငန်းစဉ်တွေမှာသူရအနေနဲ့လည်းကျွန်တော်တို့ခြေရနေ advocacyprocess တွေဥပဒေတွေပြုပြင်ရေးကိစ္စရက်တွေအတွက်ကိုခွင်လန်းနေဖွင့်ထားပေးဖို့လက်ကမ်းကြိုဆိုဖို့ကျွန်တော်တို့ကတိုက်တွန်းနေပါတယ်။ A2JN ကို2015ခုနှစ်ကစလို့ရပ်ဖက်လူမှုဖွဲ့စည်းပေါင်း40ကျော်နဲ့ဖွဲ့စည်းထားပြီးသုတေသနပိုင်းဆိုင်ရာနဲ့အသိပညာပေးလှုပ်ဆော်တောင်းဆိုခြင်းတရားရုံးလေ့လာဆောင်ကြည့်အဖွဲ့ဆိုပြီးသုံးဖွဲ့ခွဲလှုပ်ဆောင်နေတာဖြစ်ပါတယ်။ USA ရဲ့တရားဥပဒေစိုးမိုးမှုမြင့်တင်ရေးစီမံကိန်းပံ့ပိုးမှုနဲ့ဖွဲ့စည်းထားတဲ့ A2JN ဖွဲ့ဟာဒီစာတမ်းတွေအတွက်လွန်ခဲ့တဲ့နှစ်မေလကစတင်ဆောင်ရွက်ခဲ့တာဖြစ်ပြီးဒီတွေ့ရှိချက်ကြံပေးချက်တွေကိုလူမှုအဖွဲ့အစည်းအစိုးရအဖွဲ့အစည်းနဲ့လွှတ်တော်တွေအထိစင်းစင်တင်ပြသွားဖို့ရှိနေပါတယ်2015ခုနှစ်မေလမှာစလုပ်ခဲ့တယ်ခု2016ခုနှစ်တစ်နှစ်ပြည့်တဲ့အခါမှာအမားတို့တုတေသနစာတမ်းတွေ cluster 3ခုကနေထွက်လာခဲ့ပြီဆိုတော့အမားတို့နောက်ပိုင်းကာလတွေမှာလည်းဒီထွက်စာတမ်းတွေကိုဆက်လက်ပြီးတော့မှအစုအဖွဲ့လိုက်ပေါ့နော် clusters မှာ cluster ဆိုလို့ရှိရင်တုတေသနပြည့်တဲ့အဖွဲ့ရှိမယ်တရားရုံးစောင့်ကြည့်လေ့လာတဲ့အဖွဲ့ရှိတယ်နောက်ပြီးတော့တိပေးလုံဆော်တဲ့ဆိုအဖွဲ့3ဖွဲ့ရှိတယ်အဲ့အဖွဲ့တွေကနေထွက်လာတဲ့စာတမ်းတွေကိုအမားတို့သက်ဆိုင်ရလူမှုအဖွဲ့စည်းတွေကိုနိုင်တော်လကောင်းအစိုးရအဖွဲ့စည်းတွေလွှတ်တော်တွေအထိကိုရောက်ဘာဘာလို့ဖို့လို့လဲဆိုတာကိုတော့ဒီ Access to Justice Initiative platform တွေကနေပြီးတော့ဆက်လက်ပြီးတော့မှခိုင်ခိုင်မာမာနဲ့လုပ်သွားဖို့ရှိပါတယ်